မင်္ဂလာပါကျွန်တော်ခုဒီဗီဒီယိုကနေပြီးတော့ digital marketing နဲ့ပတ်သက်တဲ့တတိထားစရာဒီမို့ကျွန်တော်တိစရာဖြစ်တဲ့ဒီ channel လေးအကြောင်းကိုကျွန်တော်ပြောပြချင်ပါတယ်အဲ့တော့ကျွန်တော်ကဒီ facebook marketing အကြောင်းတွေပဲအများကြီးပြောနေတဲ့အတွက်အခု digital marketing နဲ့ပတ်သက်တဲ့အပိုင်းကိုကျွန်တော်ပြန်ပြီးတော့ sharing လုပ်ပြပါမယ်အခုနောက်ပိုင်းမှာကျွန်တော် facebook marketing ရော digital marketing ရောကျွန်တော်နှစ်ခုလုံးကိုကျွန်တော် sharing လုပ်ပြလောက်ပါမယ်အခုကျွန်တော်ဒီမှာကျွန်တော် sharing လုပ်ပြီးမှာကျွန်တော်ဒီ channel of digital marketing ပေါ့နော်အော် digital marketing channel နဲ့ပတ်သက်ပြီးတော့ကျွန်တော်၃ခုကိုကျွန်တော်ပြောပြပေးချင်ပါတယ်အဲ့တော့အခုဒီမှာလက်ရှိကျွန်တော်ပြပေးထားတာက online to offline ဆိုတဲ့ O2O channel ပါ digital marketing မှာလူပြောများပြီးတော့အသုံးများတဲ့ channel တစ်ခုဖြစ်တယ်လက်ရှိမြန်မာနိုင်ငံမှာဆိုရင်တော့အခုကျွန်တော် CDM မှာစပြီးတော့တွေ့လာပါပြီအဲ့တော့ CDM ကသူက online online နှစ်ခုလုံးကိုစပြီးလုပ်နေပြီပေါ့နော်အဲ့တော့တော်ဒီ international မှာတော့ဒီ O2O channel တွေကတော်တော်ကြီးကိုဒါ Tunisia တုံးကြတဲ့ channel တခုဖြစ်တယ်။အဲ့တော့ O2O channel ဆိုတာကကျွန်တော်တို့မှာရောင်းစရာဆိုင်လေးတစ်ဆိုင်ကိုမှရှိမယ်။အဲ့ဆိုင်ကိုပဲကိုကအပြင်မှာလည်းရောင်းမယ်။နောက်တစ်ခုကကျွန်တော်တို့ online ပေါ်မှာဒီ website တွေ online shop တွေတင်ပြီးတော့ရောင်းတယ်။အဲ့တော့နှစ်ခုလုံးရောင်းတာကိုဒါ O2O channel လို့ကျွန်တော်ပြောတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီ online ရောင်းတဲ့လူတွေကျွန်တော်တို့O2O channel ရောင်းတဲ့လူကပို့ပြီးတော့ကျွန်တော်တို့ရောင်းလဲရောင်းရတယ်။ပို့ပြီးတော့လည်းလူတည်ပါတယ်။အမြန်နဲ့ပို့ရပါတယ်။ဒါလေးကကျွန်တော်တို့သုံးလို့ကောင်းမယ့်နည်းပညာလေးတစ်ခုဖြစ်ပါတယ်။ဒါက Digital Marketing Channel မှာပထမသိထားတဲ့ Online to Online ဆိုတဲ့ O2O Channel လေးအကြောင်းဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော် Multi Channel ပါ။ Multi Channel ဆိုတာကတော့ရှင်းပါလေ။ဟိုကကျွန်တော်ဆိုလို့ရှိရင်ဒီ Social Media Software တော်တော်များများပြောလို့ရှိရင် Online Online နေရာတိုင်းမှာကျွန်တော်ရဲ့တက်နောင် Digital Marketing ဆိုတာကိုရှာပြီးတွေ့နိုင်ပါလိမ့်မယ်။ဒါကို Multi Channel လို့ပြောတာဖြစ်ပါတယ်။အဲ့တော့ multi channel ဆိုတာအခုဒီပုံလေးတွေမှာပြထားတဲ့အတိုင်းပဲကျွန်တော် Facebook ရှိမယ်စိုင်လည်းရှိမယ်ပြီးလို့ရှိရင်စာအုပ်တွေ website တွေစသဖြင့် radio television ဒါရက် email tv electronic mail စသဖြင့်ရှိသည်မြတ်နေရာတိုင်းနေရာတိုင်းမှာကျွန်တော်လုပ်ငန်းနဲ့ပတ်သက်တဲ့ web page တစ်ခုရှိနေရမယ်ကြော်ညာလောက်ထားပြောတာပါအဥပမာကျွန်တော်ဆိုလို့ရှိရင်တက်နောင် digital marketing ဆိုတာ Facebook မှာရှာနိုင်တယ်လို့ YouTube မှာရှာနိုင်တယ်အဲ့လိုပဲ email internet မှာရှာနိုင်တယ်လို့ radio မှာလည်းကျွန်တော်အခါတွေတော့ကျွန်တော်ပြောတာရှိတယ် TV channel တွေမှာလည်းကျွန်တော်ပြောတာရှိတယ်ပြီးတော့ကျွန်တော် website ရှိတယ် Google Place ရှိတယ် Google Business အစီအပြင်နေရာတိုင်းမှာကျွန်တော်ရှိတယ်အဲ့ဒါကို multi channel လို့ခေါ်တာပါအဲ့တော့ဘာလဲဆိုတော့ marketing ရဲ့အချုပ်ကကျွန်တော်တို့များများသိလေများများရောင်းရလေဖြစ်တယ်အဲ့တော့ကျွန်တော်များများသိဖို့နေရာတိုင်းမှာကျွန်တော်တို့လုပ်ငန်းတွေရှိနေရပါမယ်ဒါကိုကျွန်တော်တို့ multi channel လို့ပြောတာပါဒါလေးကိုသတိထားစေချင်ပါတယ်အဲ့တော့နောက်ဆုံးကျွန်တော်နှောက်ပြီးခြင်းတဲ့တစ်ခုကတော့ omni channel ပါအဲ့တော့ multi channel ကလည်းကျွန်တော်တို့နေရာတိုင်းမှာကျွန်တော်တို့ရှိရပါ community channel ကလည်းနေရာတိုင်းမှာကျွန်တော်တို့ရှိရမယ်လို့ပြောတယ်ဒါပေမဲ့နှစ်ခုမှာ partial ချက်တွေရှိတယ်ဗျဒါလည်းဆို community channel ကြတော့ကျွန်တော်နေရာတိုင်းမှာရှိတယ်လို့ပဲအဲ့ဥပမာ Facebook မှာရှိတယ် YouTube မှာရှိတယ်အဲ့ Facebook နဲ့ YouTube ကိုပြန်ပြီးတော့ချိန်ထားမယ်နောက်တစ်ခါကျွန်တော် YouTube မှာရှိမယ် Facebook မှာရှိမယ် website မှာရှိမယ်သုံးခုကိုပြန်ပြီး link ချိန်ထားတယ်အဲ့တော့ community channel ဆိုတာအဲ့လိုမျိုးရှိတယ်မှာနေရာတိုင်းရဲ့ဟာတွေအကုန်လုံးမှာဘယ်ဘက်သောသားကျွန်တော်တို့ link တစ်ခုနဲ့ပြန်ပြီးတော့ချိန်ဆက်ပေးထားတာကျွန်တော်ဒီ multi channel မှာကျတော့ချိန်ဆက်မှုမရှိပါဘူးတစ်ခုနဲ့တစ်ခုကနေရာထဲမှာလိုက်ပြီးတော့ display ပြထားတဲ့သဘောပဲရှိတယ်။ omni channel မှာကျတော့အကုန်လုံးကျွန်တော်လစ်ပြန်ချိန်ပေးတာ။ဒါကတော့ပို့ပြီးတော့ ठी ठी ရောက်ဖြစ်သွားတာပေါ့နော်။ဘာပဲလို့လို့ကျွန်တော်နေရာရောက်သွားတယ်။အဲတော့ဒီမှာကျွန်တော် omni channel နဲ့ multi channel ကိုစာချက်လေးကျွန်တော်ပြောပြမယ်။အဲဒါဘာလဲဆိုတော့အကြောင်းတစ်ခုပဲရှိတယ်။ digital marketing လေ့လာမယ်ဆိုရင်ဒါအရေးကြီးတယ်။ multi channel ဆိုတော့ကျွန်တော် channel တိုင်း channel တိုင်းမှာကျွန်တော်တို့ရှိနိုင်တယ်။ဒါပေမဲ့ကျွန်တော်တို့အဲ့ဟန်နေပြီးတော့ customer တွေက back are not integrated ကျွန်တော်တို့ customer တွေကတော့ကျွန်တော်စီကိုပြန်ပြီး direct connect လုပ်လို့မရနိုင်ဘူးเนาะဒါမှမဟုတ် omni channel မှာကျတော့ကြိုက်တဲ့ website ကြိုက်တဲ့နေရာကိုသွားကျွန်တော်တို့ main source ကိုပြန်ပြီးတော့ connect လုပ်လို့ရတယ်အဲ့တော့ကျွန်တော်အကြောင်းပို့ပြီးလို့ဖြစ်စေတယ်အဲ့တော့ဒါလေးကိုကျွန်တော်ဒီကနေ့ညှောက်ပေးချင်တာဖြစ်ပါတယ်အဲ့တော့ digital marketing နဲ့ပတ်သက်တဲ့နောက်ဒီလိုမျိုးအကြောင်းအရာလေးကိုကျွန်တော်တစ်ပြေးပြေးချင်းကျွန်တော်ပြပြီးညှောက်ပေးတော့ပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တက်နောင်မှာ digital marketing consultant and trainer တယောက်ဖြစ်ပါတယ် ARE technology gateway ကျောင်းရဲ founder တယောက်ဖြစ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်